撇话嘅意思就讲咯。就那挨到会撇话了先，然后咪叫呗。我说，我那天天跑过来先，我来帮忙看他，我帮忙来对抗后卫。我说，挨到过来不叫他们，给路人啊，给撇话了先，那没有咯。就那你看，就那没有这些话嘞，就那ကျွန်တော်မျိုးချစ်တဲ့သားကိုလည်းကျွန်တော်လည်းသိကြမှာပါအဲ့တော့ကျွန်တော်မေကအခုလက်ရှိမှာဒါကင်ဆာယောဂညနာကင်ဆာယောဂကိုခံစားနေရတယ်သူဒီကင်ဆာယောဂအတွက်သူညဆိုင်နေတယ်သူစိတ်ရည်သွင်းရောစမ်းမယူကျွန်တော်လည်းအားလုံးကပြူးဆိုင်ပြီးတော့ကုသပေးနေအဲ့တော့တကယ်လို့များငါသာအခုဖြစ်သွားခဲ့ရင်ငါမေပေါ့နော်ငါမေဘယ်လိုဖြစ်မလဲပေါ့ဟိုအမေကနှုံးသွေးကြောချင်းတဲ့ယောဂလည်းရှိနေတာအဲ့တော့ငါမေဘယ်လိုမှဖြစ်မလဲပေါ့တော့ငါပြောနေကြနောက်ပြီးသူပြင်းပါပဲပေါ့နော်ဟောငါကတော့ကင်ဆာယောဂဖြစ်လို့ငါတင်မင်းကိုငါဒီဆံပြီးတော့ငါအခုလိုကျမောင်းနေတဲ့အချိန်မှာငါသားလေးကမပြောညာလို့ဖြစ်သွားဆိုတော့ကျွန်တော်အဲ့လိုတွေးမိရလို့လည်းရှိတယ်။ဒါအဲ့ဖြစ်တဲ့အချိန်တွေမှာအခုပြောနေတာအများကြီးပဲကြာပါဒါပေမဲ့တကယ်တွေးနေစီစက္ကန့်မှတော့ဘယ်ရှိနောက်တစ်ခုကတော့နောက်ဆုံးကျွန်တော်အားလိုက်အားလုံးကျွန်တော်ဖက်ဆုံးပြီးတော့တကယ်လို့များကျွန်တော်ဟိုအခုပေါ့နော်ဟိုပြောမှတော့တိတ်ဆုံးသားပဲရှိတော့ကျွန်တော်ကနောက်ဆုံးအတိတ်စိတ်ကကျွန်တော်ဘုရားဘာသာကြောက်နေပေါ့နော်အတိတ်စိတ်ပေါ့အဲ့စိတ်ကဒါတွေကိုဆွဲနေလို့မရဘဲနဲ့ကိုကောင်းတဲ့ကုသိုလ်ဘာလုပ်ခဲ့လဲအဲ့ဒါတွေပဲငါပြီးတော့အသက်ဆုံးနေမယ်ဆိုပြီးတော့အဲ့ဒီခါလေးအဲ့စင်နဲ့တွေးပြီးတော့ကျွန်တော်တက်လို့ကောင်းကောင်းဟိုဟာဖြစ်အောင်စိတ်ကိုကြီးကြီးစားပြီးနေပါတယ်